ယောဂီနာမည်မိတ်ဆက်ပေးပါဦးဤတော်နာမည်ကကျူကျူမြတ်ပါဘယ်ရက်ကလာထုတ်ပါသလဲဤတော်ရန်ကင်းမြို့နယ်ကနေလာပါတယ်ခင်ဟုတ်ကဲ့ရန်ကင်းမြို့နယ်လာပြီးတော့ဘယ်ကိုပြန်มาလဲရန်ကင်းကိုပဲပြန်มาမဟုတ်လေဘယ်နှလကြရင်ဘယ်ပြန်มาလဲလို့ဩအမေရိကန်ကတော့မပြန်သေးဘူးမပြန်သေးဘူးဒါပုံလေးနည်းနည်းကြွားတဲ့သဘောနဲ့အမေရိကလာကြောင်ပြောမလို့ပါဟောပြောရင်ပြောစီမေးတာဟုတ်တယ်တည်တယ်ဆိုရှူထားတာအမေရိကနေလာကြတာသူတော့မပြန်သေးဘူးတဲ့ရန်ကင်းမှာနေဦးမယ်ဆိုတော့အခုလာတဲ့အခါကြောက်ကြောက်နဲ့လာပြီးကျမ်းမာရေးရခုံနဲ့ပေးထိုင်တော့အဆင်ပြေလားအဆင်ပြေပါတယ်အဆင်ပြေတယ်အဆင်ပြေတော့အခုမနေ့ကအာနာပါနရှူလို့စိတ်တွေချမ်းသာပြီးဖြစ်လာတဲ့သဘောတရားလေးကိုအများသိအောင်ပြောပြပေးဦးมันน่ะก็ชูราพี่รอมะนี่เดะอ่ะผิดไปเลยโหชูยินน่ะสะดุยดิรอถั่วเลยอ่ะล่ะเสียเลดิรอเม้ไล่เดะบลูลอกมาคณะๆไอ้โหลสะดุยถั่วนี่เลยสู้ญูชะญูชะรู้ย่าล่ะสู้ย่าเลยเดะอะซันพี่รอญูชะอ่ะดีนี่แหละดิโหลผิดตาเว้ยผิดไปแม้แต่แม้มะนักก็เสียอาเปล่าเลย80ยางน้องหลอกหลูอัดดีเลยสู้รออะนั่นเนี่ยบลาวตองผิดตาสู้พี่รอ80ยางน้องย่าชูมั้ยสู้พี่ชูไล่ล่ะชูไล่ล่ะไอ้ไม่จ๋าอูไอ้นี่ชูซั่นแล้วหยอกว่ะนะโหดีอ่ะขึ้นตาในอไตเปลี่ยนชูโลยะว่ะတော့พี่บ่ามาโหซะอะยังอ่ะคักๆดิชื่อได้หาดิอ่ะปลอกว่ะโหลผิดว่ะบ่าคักๆดิชื่อได้ปลอกตัวละยังอ่ะสมมุติอะตักกะชูไล่ประสักกะไปท่าတော့ชูโลไม่อยากอ๋อพี่โลไม่อยากอ๋อเออะคณะๆพ่นพ่นดิชูอ่ะตะไคจ่ายช้องซู้จินเลยนอกพี่တော့ข้องดิละมู้เลยมู้เลยมะเนี่ยละมู้ดาเว้ยมู้เลยဒီနေ့လည်းမူးတာပဲဒီနေ့ဆိုလို့ရှိရင်ခါတဲ့ခေါင်းကိုအုပ်ဆောင်ကြီးနဲ့လာအုပ်ထားတယ်လို့ပဲဒီဘက်နှစ်ဖက်စလုံးခါတဲ့တင်းကျက်နေတာမျက်နှာကိုလည်းသူတို့ဟိုမှန်ဝါးကြီးနဲ့စွတ်ထားတယ်လို့ပြင်။နောက်လက်တွေကလည်းအရန်သူကသူဒီလိုပလက်ထားရင်းနဲ့လက်ကဒီလိုကုတ်ပြီးတော့နှစ်ယောက်နှစ်ဖက်ဒီလိုအတအားဆွဲထားတာပေါ့အဲ့လိုဖြစ်တယ်ဖြစ်တော့ဆရာတော်ပြောတယ်ဒီစိတ်ကိုလျှော့စိတ်ကိုလျှော့ဆိုတော့လျှော့လျှော့ပြီးတော့မှတ်လိုက်ဒီခေါင်းမူးတာလည်းသူပဲအသက်ရှူကျန်တဲ့ခါကျရင်လည်းသူတို့ပဲနည်းနည်းလျှော့လိုက်တယ်အရှိန်ကိုလျှော့လိုက်တော့ဖတ်ရှူလို့ရပါတယ်အဲ့ဒီထဲလဲရောက်သွားတော့ခါလဲရှူပါလေရောမနာတန်းတော့ရှူတယ်ဒါပေမဲ့ရှူရင်းရှူရင်းနဲ့လဲခါလဲဒီမှာနှာခမ်းနေနေရာတွေတုံတုံတာမျက်ခွန်တွေနဲ့မျက်ဒီပါးတွေလဲတုံတုံတက်တာသူကသူအထက်ကသွေးကြောကတုံတာပါအဲ့လိုအဲ့လိုဖြစ်တယ်ပေါ့နောက်ပြီးတော့ရှူရင်းရှူရင်းနဲ့လဲဇန်းဟိုနေဝင်နေနေပါပဲဒါပေမဲ့ကြာကြာကြာအိတ်ငိုက်သွားတယ်အိတ်ပျော်တော့လို့ဖြစ်ဖြစ်သွားတယ်အဲ့ဘောဖြစ်မှာဆရာလေးကမနေရပြောတာအဲ့လိုညီတော်ခဏခဏအိတ်ပြောတယ်လို့ဖြစ်တယ်ဆိုဆရာလေးကပြောတယ်ညက်လုံးကြီးနည်းနည်းဖြွင့်ကြည့်လိုက်တဲ့အောက်ဘက်ကိုပဲကြည့်ပေါ့အပေါ်ဘက်မကြည့်နဲ့ဆိုအဲ့လိုနည်းနည်းဖြွင့်လိုက်လို့ရှိရင်ပြန်ပြီးတော့ဆက်ရှူလို့ရသွားတယ်အဲ့လိုပဲရှူခဲ့တာပဲအရှူချောင်းလားအရှူကတော့ချောင်းတယ်ရှင်ထဲမှာရှင်းလားရှင်းတယ်ပေါ့ပေါ့ပါပါလေးနဲ့ချောင်းပေါ့ပါပါလေးပဲဖြစ်တယ်အဲ့ဒီရှူနေတဲ့အချိန်မှာနာရာတွေပေါ်နေလားနာရာတွေတော့ပေါ်တော့ပေါ့ဒါမှရှူတာကြတော့ဘယ်လိုဖြစ်နေလဲชูราก็แลชูนี่ชูราชูได้เป้โอ๋เว้ยใส่ท่าတော့ဒီနာတွေကခဏနိုင်ရင်ရှိတယ်ခဏနိုင်ရင်ရှိတယ်ပြင်เสียလည်းမလို့ပြင်เสียမလို့ချောင်းပြီးတော့မပြင်းခြေထောက်ကလည်းခြေထောက်မှာလည်းခါလဲပူတာပေါ့ခြေဘွားနဲ့ဒီจ้ําပြင်းနဲ့တတိတရားတတိတရားအရှူမှာကတ်ထားလိုက်တယ်ชูလည်းကောင်းပြီးချောင်းနေစိုးတာလည်းမရှိတော့စူးတာတော့တင်ပါမှာတော့စူးတယ်ဟိုပီးကန်ဒီမှာမှာစူးတာဟိုကြာလာလို့လားမသိဘူးဒါပေမဲ့ชูราတော့တတိကတ်ထားတာပေါ့ชูราပဲအတင်းကိုชูလို့ကောင်းတယ်ပေါ့ชูလို့ကောင်းရတယ်ชูလည်းချောင်းနေတာပဲဟုတ်တယ်ဘယ်နဲ့ရကန်လို့ชูတာလဲမသိဘူးစီရတော့ရှိစရာကညောင်းအားဆိုင်ပြီးရှူဆိုတော့ပြီးတော့ရှူတာပဲအတင်းကိုရှူပလိုက်တဲ့အနာလူတွေလည်းအားမနာတော့ဘူးအကုတ်အတန်ကိုကိုပြန်ကြအောင်ပဲရှူတာဟုတ်ပြီရှူတယ်ဘယ်လောက်တိရှူတယ်ပြီးတဲ့တိရှူလိုက်တာပြီးတဲ့အထိပဲပေါ့နောက်တော့ဟိုပကက်လွဲတယ်လို့ရှူဆိုတော့အဲ့လိုပဲဟိုဒီလိုတို့ဖြစ်အောင်ရှူတယ်လေအဲ့မှာအချိန်ပေါင်းရှူတာအချိန်ပေါင်းရှူလိုက်တော့နောက်ဆရာလေးတို့ကလည်းအမြဲလာပြောတယ်အောက်ဆီဂျင်အထက်လေဝင်အောင်ရှူလေဝင်အောင်ရှူတယ်လေမပါမှာဆိုတော့ဟုတ်တယ်အဲ့လေဝင်အောင်ရှူဆိုတက်ကြွရှူလိုက်တော့သူကသူအဲအဲ့မှာဝင်သွားတော့အဲ့မှာနေလို့ကောင်းသွားတယ်ဒါပေမဲ့ဒီခေါင်းကတော့ဖြုတ်တဲ့အထိကခေါင်းကမူးနေတယ်တက်တည်းကလည်းကျင်ကျင်နေတော့ဖြုတ်လိုက်လည်းကျင်နေသေးတယ်အဲ့လိုအခုရောအခုကကျင်မူးနေပြီအခုတော့ပျောက်သွားပါပြီသမင်းလက်စားပြီးတအောက်လေးနဲ့ပျောက်သွားဘာလဲဆိုတော့ဒါရှူရင်ဖြစ်လာတဲ့သဘောတရားလေဒါခုနပြောသလိုသိထားမှာကဒါရှူရင်းနဲ့ခန္ဓာကိုယ်မှာရှိနေတဲ့ဓာတ်တွေကြွားတက်လာပြီးညှိနေတဲ့သဘောတရားပဲဖလှယ်တဲ့သဘောတရားလို့ခေါ်တယ်အဲ့ဒါဘာမှကြောက်စရာမရှိဘူးဆေးလည်းမလိမ့်ဆေးလည်းတောက်စရာမလိုဘူးအရင်တော့အဲ့လိုရှူခဲ့ဘူးလားအခါမရှူခဲ့ဘူးရှူခဲ့ဘူးအရင်တော့တရားစခန်းဝင်ခဲ့ဘူးလားအရင်ကဝင်တာမဟာစီတို့ဟိုနေရွှေတောင်ကုန်းတို့အဲ့လောက်ပဲဝင်တယ်ဝင်တာလည်းဒီလိုပဲ၁၀ရက်လို့ဘယ်လောက်အဲ့လောက်ပဲဝင်ဘူးလေ
အခုဒီမှာကျမစတင်ရှူကြည့်တဲ့အခါကျတော့ရှူရင်းရှူနေရှူရသွားတာပေါ့ပထမနေ့မနေ့ကတော့ရှူလို့မရလို့စိတ်ညစ်နေဘာဖြစ်လို့အသက်ရှူလို့မဝအောင်ဖြစ်နေဒီနေ့ကမှလာလာဆို့နေတာဟုတ်နှကောင်းဒါဖြစ်တတ်တယ်အစာပဲရှိသေးတာဟုတ်ဒီနေ့ဒီနေ့နေကောင်းအောင်လို့အရှူတွေချောင်းပြီးရသွားလိမ့်မယ်အဲကြောင့်မပြန်ဖို့သဒ္ဓါတင်နေမပြန်ပါဘူးစိတ်ရလုံးအလုံးလေမပြန်ဖို့သဒ္ဓါတင်နေရှာရှာပါပါဒီဖွင့်ထားတဲ့တရားစခန်းလာမယ့်နေ့တောင်ဖွင့်ခဲ့ရင်တော့နေရာရှာခိုင်းထားတယ်တပည့်တော့ရှာနေတဲ့ဒီတမကကျဲတဲ့နေရာများများလက်ခံဖို့အတွက်ဒီမှာက120လောက်လက်ခံလို့ရတယ်အိပ်ဖို့နေရာမပေးနိုင်တာအပေါ်တတ်ပါထိုင်လို့ရှိရင်120လောက်ရဒါလည်းရန်ကုန်ပြည်အနေထားမတန်ပြန်ဘူးတကယ်သာပေးနိုင်ရိတ်တာအကြီးနဲ့3လောက်ထည့်လို့ရတယ်အဲ့ဒါမျိုးကျတော့တပါလည်းပါသွားတာပွဲကြီးဖြစ်တာဒါကြောင့်ပြောချင်တာကရှာရှာပါပါနဲ့တကန့်တက်ချက်ကြီးနဲ့ထိုင်ရတဲ့တရားစခန်းမှာတန်ဖိုးထားပြန်ရင်နှမျိုးဖို့အကောင်တော့ပြပြတာဒါကိုတကယ်လို့ယူလို့လာတာရမယ်အခုကြည့်လက်တွေ့အာနာပါနသဘောပေါက်လာပြီဆိုတော့မရစရာမရှိဘူးเนาะစိုးရိမ်မှုတွေကရှေ့ရပြေးနေတာနောက်ကယူရင်းနဲ့အကုန်လုံးကြည်ဖြတ်သွားမှာဟုတ်ပြီเนาะဗာမြတ်သိကျင်နေလဲရှိတော့ပါဘူးဟုတ်ပြီเนาะ gain တာတို့ခေါ်လိုက်ပါဦး